ဒီနေ့မင်းညာဟောတဲ့အရိယဝါဒတရားကိုဆက်ပြီးဟောရမယ်။ဒါပေမဲ့ပထမပိုင်းကခေါင်းစဉ်လေးတွေကိုလည်းညာပြီးဆက်လိုက်အောင်မှသင်ကြားပေါ်မှာဒါကြောင့်အကြီးညုတ်ထပ်ပြီးပြောမယ်။အရိယဆိုတာကအရိယပုဂ္ဂိုလ်ပဲ။အဝါဒဆိုတာကနေရာအိမ်လို့အဓိပ္ပာယ်ရှိပါတယ်။ဒီခုပိုင်းလိုက်တော့အရိယဝါဒဆိုတာအရိယတို့ဤနေရာအိမ်လို့ဆိုလိုပါတယ်။အနည်းဟောခဲ့တဲ့အတိုင်းအရိယပုဂ္ဂိုလ်ဆိုလို့ရှိရင်ရှေးရှေးကဘုရားရဟန္တာအရိယပုဂ္ဂိုလ်တွေလည်းဒီအရိယဝါဒတရားတွေကိုပဲမြည်ပြီးတော့နေသွားကြပါတယ်။ယခုပစ္စုပ္ပန်ခေတ်ဘောရဏသာဆိုင်သာသနာခေတ်မှာရှိတဲ့ဘုရားရဟန္တာအရိယပုဂ္ဂိုလ်တွေလည်းဒီအရိယဝါဒတရားကိုပဲမြည်ပြီးတော့နေရပါတယ်။နောက်ခါကာလပွင့်ထွန်းသောဘောလတ္တနဲ့ဘုရားရဟန္တာအရိယပုဂ္ဂိုလ်တွေလည်းပဲဒီယဝတာတရားတော်တွေကိုပဲအမိပြုပြီးတော့နေရမှာပါပဲတဲ့ဒီယဝတာတရားတွေကိုဆုံးလို့ပြီးတော့အရိယမဖြစ်နိုင်ဘူးလို့ဆိုလိုပါတယ်ဒီတော့ဒီယဝတာတရားတွေဟာအမတန်ရေးကြီးတဲ့တရားတွေဖြစ်ပါတယ်ဒီနည်းအားဖြင့်ဆိုရင်အရိယဝတာတရားနဲ့ပြည့်စုံနေကြတဲ့အရိယပုဂ္ဂိုလ်တွေဟာအဘယ်လေးပါးအစရှိတဲ့သံဃာဝဆင်းရဲတွေမှလွတ်မြောက်သွားပါတယ်။ဒါကြောင့်အရိယဝါဒဆိုတာအဘယ်လေးပါးအစရှိသောသံဃာဝဆင်းရဲတွေကလွတ်မြောက်အောင်လို့ကိုအောင်ရာဌာနတွေလို့ဆိုရင်လည်းမလွဲပါဘူး။လောကမှာဒေယအန္တရာယ်ရှိနေသလိုပဲသံဃာမှာလည်းဒေယအန္တရာယ်ရှိနေပါတယ်။အဲဒီဘေးအန္တရာယ်အကုန်လုံးကိုကာကွယ်ပေးနိုင်တဲ့နေရာဌာနကြီးတွေဆိုတာဒီအရိယဝါဒတရားကြီးတွေပါပဲအဲဒီအရိယဝါဒတရားတွေမှာအခုတရားနာပရိသတ်တွေကိုအောင်ပြီးတော့ဘေးအန္တရာယ်တွေကအစဉ်ထာဝရလွတ်မြောက်ဖို့ရာမြတ်စွာဘုရားကဒီအရိယဝါဒတရားတွေကိုဟောကြားထားခဲ့ပါတယ်အဲဒီလိုဟောကြားထားခဲ့တဲ့ဘုရားမိန်တော်တွေကိုခွန်ကြီးတို့ကသိင်ဟောကြားနေတယ်လို့အာယုံပြုပြီးလာကြပါဒါပေမဲ့ဒီနေ့တော့ပါဠိကိုမြို့ပဲအရိယဝါဒခေါင်းစဉ်ဆောင်မှုကလေးတွေလောက်သာရွတ်ဆိုပြီးတော့အတူရုပ်ပဲဟောပါမယ်ငါယင်ပယ်လေးခွန်၆တွေသုံးစီစောင့်တပါဆိုပါနဲ့လည်းပြည်ဆုံးရမယ်အဆောင်ချောက်တစ်ပါးနဲ့လည်းပြည်ဆုံးရမယ်တဲ့အရိယဝါဒ၃ခုပေါ့လေးရမိကပဲရှင်းရာသစ္စာသီးတာများဆိုသစ္စာတွေကိုလည်းပြရမယ်တဲ့ဒီတော့ဒီသံဃုတ်ထဲက2ပါခொနင်္ဂသံဃုတ်ထဲက3ပါပေါင်း5ပါကြည်သွားဇာမိကျင့်စဉ်ကြံကြည်လင်းဆောဝင်ငိမ့်စေတာဆိုကျင့်စဉ်ရမယ်တဲ့အကြာစီတွေနဲ့နောက်ကျခြင်းမရှိဘဲနဲ့ကြီးကြီးလင်းလင်းဖြစ်စေရမယ်တဲ့သောတဝံနဲ့ငြိမ့်တဲ့တရားနဲ့လည်းပြည့်စုံရမယ်တဲ့ဒီသံဃုတ်က3ပါးကျင့်5ပါးနဲ့ပေါင်းလိုက်ရင်7ပါးရှိသွားပြီ
စိတ်ကောင်းစွာလို့ပညာလို့မချို့ကုန်စေပါဆိုစိတ်ကလည်းပဲညာကဒေါသမောဟအစရှိသောအငြိကြီးတွေအချုပ်ချယ်တွေမှလွတ်မြောက်ရမယ်တဲ့လွတ်မြောက်ကြောင်းကိုကိုယ်ပိုင်ညာနဲ့လည်းသိရမယ်ဒီဆောင်ဘုရားနံပါတ်အားလုံးပေါင်းလိုက်တော့ဆယ်ပါးပြည့်သွားပြီအရိယာဝါဒဟောခေါ်ပြဗုဒ္ဓမြတ်ဖရာဆိုတရားတွေကိုဘယ်သူကဟောခဲ့တယ်လဲဆိုရင်မြတ်စွာဘုရားကဟောထားခဲ့ပါတယ်တဲ့အဲဒီထဲမှာရှင်ဥစွာထူတော်မှုလိုတာကဘာတုံးဆိုရင်အဆောင်ချုပ်လေးတစ်ပါးကစပြီးထူတော်မှုပါပဲမင်းကြီးကပြောခဲ့တဲ့အဆောင်ချုပ်လေးတစ်ပါးပါပဲစိတ်တိုင်းမှယူသတိပြုစောင့်မှုအစဉ်ထားဆိုအမှန်တန်ကြီးကျယ်တဲ့ပုဂ္ဂိုလ်ကြီးတွေကြတော့အဆောင်လျှောက်ကတခုတော့မဟုတ်ပါဘူးအများကြီးထားရပါတယ်။ခြေတုံးကသေဥသံပိုင်းဘယင်းမြတ်တွေဆိုလို့ရှိရင်သက်တော်ဆောင်နေဆိုတာအများကြီးထားရပါတယ်။တိုင်းပြည်နိုင်ငံနေမှာဘေးရန်အန္တရာယ်မဝင်လာအောင်လို့အဆောင်လျှောက်တွေဆိုတာဘဝဉာဏ်ကနေပြီးအများကြီးပဲထားရပါတယ်။ဒါကလို့ပဲမိမိတို့ခန္ဓာကိုယ်ထဲမှာကိလေသာဒေယအန္တရာယ်မူရောက်နိုင်အောင်လို့အဆောင်လျှောက်ကလေးတစ်ခုထားရမယ်။ဒါကလေးတော့ဆိုလို့ရှိရင်မာယာမှုသတိအဆောင်လျှောက်ကလေးတဲ့။အဲဒီသတိအဆောင်လျှောက်ကလေးကိုဘယ်လိုထားရမလဲဆိုရင်ဖြစ်တိုင်းဖြစ်တိုင်းမှတ်စုပြီးတော့ထားရမယ်တဲ့။ဖြစ်တိုင်းဖြစ်တိုင်းဆိုတာမျက်စိကမြင်တိုင်းမြင်တိုင်းနာကကြားတိုင်းကြားတိုင်းနှာခေါင်းကအနှံ့ကိုနာတိုင်းနာတိုင်းလျှာကအရသာကိုစားပြီးတိုင်းစားပြီးတိုင်းကိုယ်ကတွေ့ထီတိုင်းတွေ့ထီတိုင်းမရှိပြီးတော့အဆောင်လေးထားရမယ်ကိုယ်ကတွေ့ထီရဲ့ဆိုတဲ့နေရာမှာကိုယ်ငူရာပြည့်ပြင်းတိုင်းပြည့်ပြင်းတိုင်းအကုန်လုံးပါဝင်တယ်လက်ကလေးလှုပ်လိုက်ရင်လှုပ်တဲ့အပိုင်းကလက်ထဲမှာတွေ့ထီမှုလေးတွေရှိတယ်တော်ရကြမှာဒါကိုပြည့်စုံအောင်ပြောရမယ်။ကောင်းကလှုပ်လိုက်ရင်လဲကောင်းမှာအတွေ့အထိတွေရှိတာပဲ။အတွေ့အထိဆိုတာကဒီကိုယ်လုံးနေရာတကာမှာရှိပါတယ်။အဲဒီအတွေ့အထိတွေဖြစ်ပေါ်တိုင်းဖြစ်ပေါ်တိုင်းလည်းပဲမရှိဘူးအဆောင်ချောက်လေးထားရမယ်။ဒီကုစင်သာကြံစီတိုင်းလည်းမရှိဘူးအဆောင်ချောက်လေးထားရမယ်။ဒီကုစင်သာကြံစီရဲဆိုတာကတော့သူ့နဲ့ပဲဟာအင်မတန်ကြည်ပြမှာတယ်။အိပ်ပျော်နေလိုက်လာဟုတ်တဲ့သူကညံ့နာတယ်။အိရာကနိုးတယ်ဆိုတော့ကစပြီးစိတ်ကူးတော့တာပဲ။နောက်တခါအိပ်ပျော်သွားမှအားပဲရတော့တယ်။ဒီနေ့လုံးတခါတည်းမရမနာစိတ်ကူးနေတာပဲ။အဲဒီစိတ်ကူးတွေကမှကောင်းတဲ့စိတ်ကူးလည်းပါပါသေးရဲ့။သို့တော့များသောအချင်းမကောင်းတာတွေကများတတ်ပါတယ်။အဲဒီလိုစိတ်ကူးစဉ်းစားကြံစီတိုင်းလည်းအမှားရတဲ့တရီလေးနဲ့စောင့်ရှောက်ရမယ်တဲ့။အဲဒီလိုစောင့်ကြောင်နေလို့ရှိရင်ဒါကရောဒမောဟကိလေသာဒိယအန္တရာယ်တွေကြီးငိမ့်နေပါတယ်အစောင့်ကြောင်ရှိတဲ့နေရာဌာနကိုဒိယအန္တရာယ်တွေဝင်နိုင်ဘူးတခိုးတို့လူဆိုးတို့ဓမြားတို့ရံသူတို့ဆိုတာဟာအစောင့်ကြောင်ကောင်းရင်ပဲဝင်နိုင်လိမ့်မလို့
အဆောင်ဆောင်မရှိတဲ့အိမ်လေဆိုရင်ဝင်ပြီးတော့ကိုရှင်နဲ့ကိုရတဲ့လူရှင်နဲ့လူရတဲ့နေဆက်ရှင်နဲ့နေဆက်တဲ့အဲ့ဒါအဆောင်ဆောင်မရှိလို့အဆောင်ဆောင်မရှိလို့ပါပဲကြည့်ပြန်ရင်လည်းအဆောင်ဆောင်ကမလုံညုံတော့ပါပဲကောင်းကောင်းလုံညုံအောင်ဆောင်ဆောင်နေရင်တော့ဘာမှဘေးရန္တရာယ်မဖြစ်နိုင်ပါဘူးအဲ့ဒါလိုပဲသွားကြောက်ပါကဖြစ်တိုင်းဖြစ်တိုင်းကိုကျွမပြီးတော့သတိဆောင်ရှောက်လေးအစဉ်မပြထားရမယ်တဲ့အဲ့ဒီအဆောင်ရှောက်ထားတာကလည်းဉာဏ်နာဖြစ်တဲ့အခါကျမှအကုန်လုံးပြည့်စုံပါလေဉာဏ်နာမဖြစ်သေးခင်တော့အဲ့ဒါကိုပြည့်စုံအောင်အဖြည်းဖြည်းလေ့လာနေရတယ်သာသနာရနဲ့လည်းဒူပါလေသာသနာမှာပထမသင်္ခါစတော့သင်ဖတ်တတ်လေဦးမလဲတလုံးချင်းတလုံးချင်းကစားပြီးလေ့လာသွားရတယ်သမသာဆိုရင်သာကြီးခါခွေးစသည်ဖြင့်လူငင်းကစသည်သင်ရပါတယ်။သာကြီးကဘယ်လိုနေလဲ၊သာခွေးကဘယ်လိုနေလဲဆိုတာအင်မတားမှားရပါတယ်။တခြားဘာသာစသည်ဒီမှာလဲသူ့ဘာသာလိုက်သူ့ရဲ့ခရီးတွေကိုဒီလိုလူငင်းကစပြီးမှားရတာပါပဲ။နောက်တော်တော်လေးနိုင်နေလာတဲ့အခါကျတော့နှလုံးပေါင်း၊ဘုံလုံးပေါင်းစသည်ဖြင့်ပေါင်းပြီးတော်တော်လေးဖတ်တာလာတယ်။ကောင်းကောင်းကြီးနိုင်နေတဲ့အခါကျတော့အော်မျက်စိနဲ့တခါလဲကြည့်လိုက်ရုံနဲ့စာပိုင်းတန်းကြီးကိုဖတ်ပြီးဖြစ်သွားပြီ။အဲဒါလိုပါပဲ။အစပထမတော့ဒီသတိကမနိုင်နည်းနည်းလို့သိအာမကောင်းသေးဘူး။နောက်ကြတော့ပြည်ပြင်းနဲ့ဒီတိုင်းဒီတိုင်းတွေကို तू ကအကုန်လုံးလောက်ပဲမှတ်နိုင်လာတယ်။အဲဒီလိုမှတ်နိုင်လို့ဒေါ်လာနဲ့နင်းလာတဲ့အခါကျတော့အဲဒီလိုမှတ်နေရင်လည်းကပဲသောတာပတိမေဖို့စကားကိုရောက်ပြီးတော့သောတာပန်ဖြစ်သွားတယ်သူတဲ့နိုင်နေတဲ့အခါကျတော့သရာယိမေဖို့စကားကိုရောက်ပြီးသရာကံဖြစ်တယ်သူတဲ့နိုင်နေတဲ့အခါကျတော့အနာယိမေဖို့စကားကိုရောက်ပြီးအနာကံဖြစ်သွားတယ်နာရပုဂ္ဂိုလ်ဆက်ပြီးရှိမှလို့ဒီတိသောင်းလျှောက်ကလေးပြည့်စုံအားကောင်းပြီးနိုင်နေတဲ့အခါမှာဉာဏ်သာဖြစ်သွားပါတယ်အဲဒီအခါကျတော့တတိကဘယ်နေရာမှမလိလချင်းမရှိတော့ဘူးဒါကြောင့်ဒီနေ့သာဖြစ်ပေါ်ရာအတွက်အခွင့်အရေးအပေါက်ကြားကိုမရှိတော့ဘူးသတိဆောင်လျှောက်ကနေရာတကာမှာအကုန်လုံးစီးရပြည့်ကြီးဖြစ်နေတယ်အဲဒီကြောင့်အားထုတ်ရမှာပဲဓမ္မတန်လည်းကောင်းပါတယ်ဒီဆောင်ပုဂ္ဂိုလ်တစ်ခုတည်းနဲ့ယောသူဒီအားထုတ်သွားမယ်ဆိုလို့ရှိရင်နိဗ္ဗာန်ရောက်နိုင်ပါတယ်အရိယဝါဒ၁၀ပါးလို့ဆိုရတယ်။အမှန်တော့ဒီသတိတစ်ပါးနဲ့ကိုပြည့်စုံနေပါပြည့်စုံနေပါလေ။စိတ်တိုင်းစိတ်တိုင်းကိုအကုန်လုံးမြင်အောင်လို့ဒါတတိနဲ့ရှုမှတ်နေပါ။ဒီလိုရှုမှတ်နေလို့ဘယ်ဟာမှမလွတ်တော့ဘူးဆိုလို့ရှိရင်အကုန်လုံးပြည့်စုံသွားပါလေ။ဒါပေမဲ့တခြားအကုန်တွေနဲ့လည်းအပြီးပြီးထုတ်ခေါ်ပြီးပြောမှနားလည်မှာမို့မြတ်စွာဘုရားကအကြောင်းပုဂ္ဂိုလ်ကိုလည်းအပြီးပြီးထုတ်ပြီးဟောထားတာအမှန်ကတော့သတိလေးတစ်ခုသာလိုရင်းမယ်ဒါကြောင့်ပရိနိဗ္ဗာန်သံဃာနည်းကြတော့မြတ်စွာဘုရားကဒီသတိလေးတစ်ခုကိုသာအတူတူဟောသွားခဲ့ပါတယ်ခန္ဓာရာနိဘိကဝေအာမန္တယာမိဟောဝေရဓမ္မာသင်္ခါရာအပမရိနသံပါရိတာဘိကဝေယဟံတို့ခန္ဓာဟောဒီမှာဣရာနိယခုခါကာလ၌ဟောတင်တော်ဟံဃာသည်အာမန္တယာမိနောက်ဆုံးစကားဖြင့်မှာကြားခဲ့ပေအံမိခင်ဖခင်များကနောက်ဆုံးစကားအနေနဲ့သာသမီတွေကိုမှာကြားပြီးသွားရကြပါတယ်တဖြည်းဖြည်းယောဂါကကိုင်းလာလို့ညှော်လင်းစရာမရှိဘူးဆိုတော့အခြေအနေရောက်တဲ့ခါကာလကြတော့မိခင်ပါခင်တွေကမိမိတို့ပါးကြီးကလေးသမီးကြီးကလေးတွေကိုအမြဲတမ်းသတိရပြီးလိုက်နာရေးကြဖို့အရေးကြီးဆုံးချက်ကလေးတွေကိုမှာကြသွားရကြပါတယ်။ဘုန်းကြီးတို့ငယ်ငယ်စင်သားမေဘွားတို့ကပေါ့လေအဲဒီခါတုန်းကကြာရွာတဲ့မလိကယောဂါတွေပြေးလို့ကျောင်းဝန်းကြီးပါမှာထွက်ပြီးကျွာတဲ့ကလူတွေကျဲလေးတွေနဲ့လာပြီးတော့နေထိုင်ကြတယ်။အဲဒီလူတွေကလက်ရာကြီးယောက်မှယောဂါကအပြင်းကင်လာတော့ညှိုလင်းစရာမရှိဘူးဆိုတဲ့အခါ
အိမ်လူအိမ်သားတွေကိုသူကတညာလုံးတို့တို့နဲ့မှာပြီးသွားတာကိုကိုယ်တိုင်ကြားရဘူးတဲ့အဲဒီတော့နောက်ဆုံးချိန်ကာလမှာမိသားကမှာခဲ့တဲ့စကားကလေးကိုသာသမီတွေကနားထဲမှာမမိရဘူးကိုတို့ကမှားနေတဲ့အချိန်နေနဲ့ပြောနေတဲ့အတန်းလေးဟာအစဉ်ထာဝရမြင်နေသလိုကြားနေသလိုဖြစ်နေတာပါတယ်ဒါကြောင့်အဲ့ဒါတွေကိုယောသူတွေလိုက်နာတာကြပါတယ်သောသောပိုင်းကမိဘစကားနားမထောင်တဲ့သာသမီဖြစ်စေကမူနောက်ဆုံးချိန်လေးမှာပြောခဲ့တဲ့စကားကလေးကိုတော့ပြန်ပြီးတရိယာနေတာပါတယ်ဒါကြောင့်ရသဗျာကလည်းမိမိဒိဋ္ဌိသားတွေကိုသနာတော်မူလုံးလို့ပရိနိဗ္ဗာန်သံဃာနီးနောက်ဆုံးချိန်လေးမှာဒီစကားကိုနောက်ဆုံးစကားအနေနဲ့မှာကြားတော်မူခဲ့ပါတယ်။ဣဂဝေယံတို့ဟန္တဟောဒီမာဣရာနီပရိနိဗ္ဗာန်ဝိသံဃာနီးဖြစ်သောယခုခါကာလ၌ဟောသင်္ချိသားတော်အဟံငါသည်အာမန္တယာမိနောက်ဆုံးစကားအနေအားဖြင့်ညွန်ကြမိမာခဲ့ပြီတော့အမ်မာကိုမာတယ်လေဆိုတော့သင်္ဃာရသင်္ဃာရတရားတို့သည်ဝိရဓမ္မပစ္စည်းချင်းသဘောရှိကုန်၏သင်္ဃာရတရားတွေဟာပြတ်တတ်တဲ့တရားတွေကြီးပဲဘာမှအကုသရာမရှိပါဘူးတဲ့ဒီစကားယမနာလေးနဲ့ပါတယ်အမှုမဲ့အမှားမဲ့ခါပေါ်တော်လူတွေကတော့ဒါလေးဟာဘာမှမဟုတ်တော့လို့လည်းထင်ကြပေလိမ့်မယ်။အမှန်မှားတော့ဒီစကားကအလုံးမဲ့ရေးကြည့်ပါတယ်။သင်္ခါရများတွေကတပြည့်ထဲပြည့်နေတာတဲ့။သင်္ခေသားတို့ထင်တဲ့အတိုင်းတည်ငဲတည်နေတာမဟုတ်ဘူး။ငငယ်ရအစပြီးတော့စိတ်ကလည်းဒီစိတ်ထဲပဲတည်ငဲတည်နေတယ်ငါပဲလို့ဒီလိုများကထင်နေကြတယ်။ရုပ်ကိုယ်ကြီးကလည်းငငယ်ကလေးဘဝကရုပ်ကိုယ်ကြီးကပဲတဖြည်းဖြည်းချင်းကြီးညင်းပြီးတော့လာတယ်။ဒီကိုယ်ကြီးပဲဒီညက်ဒီနေတယ်ငါပဲလို့ဒီလိုများကထင်နေကြတယ်။အဲလိုထင်တဲ့အတိုင်းမဟုတ်ပါဘူးတဲ့။ဒီယုံနာသင်္ခါရတရားတွေကခန္ဓာမဲ့ဆဲပြက်နေတာတဲ့။သင်တို့ကကောင်းကောင်းမသိသေးလို့ပဲခန္ဓာမဲ့ဆဲပြက်နေတာပါမအားကိုးစရာမရှိဘူး။ဘယ်ချင်းမဆိုလုံးဝပျက်စီးပြီးတော့သေသွားနိုင်တယ်ဒီသက်ဒီခန္ဓာကိုယ်နဲ့နောက်အကြာကြီးနေရဦးမှာပဲလို့ကျင်းနေရကြတယ်တကယ်လည်းထင်နေကြပါတယ်အဲဒီလိုထင်နေတဲ့အတိုင်းမဟုတ်ပါဘူးတဲ့သင်္ခါရတရားတွေဆိုတာခန္ဓာမစဲပြက်နေတဲ့တရားတွေပဲအဲဒီတော့ဒါတွေကိုသင်တို့သိထားရမယ်လို့ဒီဒိဋ္ဌိကိုနားလည်စေလိုတဲ့အတွက်ညစွာဆရာကသင်္ခါရဆံရဆံရအကြောင်းတရားတို့ကပေါင်းစုညီညွတ်ရပြုခြင်းပင်မှာဖြစ်ပေါ်နိုင်ကြတဲ့ယုံနာသင်္ခါရတရားတို့သည်ဝိရဓမ္မပြည့်ချင်းသဘောရှိကုန်၏မပြည့်သေးတည်နေရရဲ့လို့ဘာမှမရှိဘူးဒါကြောင့်အာဟုဇာမရှိဘူးလို့ဆိုလိုပါတယ်ဒီလိုအာဟုဇာမရှိတော့ဘာကိုအာဟုရပါတော့ဆိုလို့ရှိရင်အာဟုဇာမရှိတဲ့အဲ့ဒီသင်္ခါရတရားတွေကလုံးမြောက်ပြီးတော့ဆင်းရဲခါသိငင်းနဲ့နိဗ္ဗာန်ကိုအားကိုးရမယ်။နိဗ္ဗာန်ကိုအားကိုးပြီးတော့နိဗ္ဗာန်ရောက်စေနိုင်တဲ့တရားကိုကျင့်ကြအားထုတ်ရမယ်။ဘယ်လိုကျင့်ကြအားထုတ်ရမလဲဆိုရင်အားထုတ်ပုံကိုတူတူလေးဟောထားခဲ့ပါရစေ။အပမရိဏသံပါရိတာဗမရိဏမမေ့တဲ့သတိတရားဖြင့်သံပါရိတာပြီးစီးပြည့်စုံအောင်အားထုတ်ရကြပြီတော့မမေ့တဲ့တရီကလေးနဲ့ပဲပြီးပြီးပြည်ဆောင်ငါထွေးကြပြီတော့လို့မြတ်စွာဘုရားကမှာထားခဲ့ပါတယ်အဲ့ဒါဟာနောက်ဆုံးစကားတော့ပဲမိဘတွေမှာထားခဲ့တဲ့နောက်ဆုံးစကားကိုသားသမီးတွေကမမေ့ရသလိုပဲမြတ်စွာဘုရားမှာတော်မူခဲ့တဲ့ဒီစကားကလေးကိုဘုန်းကြီးတို့ရောနဂါရမတွေရောဘုရားဘာသာဝင်ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမေ့စရာတော့မကောင်းပါဘူးမမေ့တဲ့နဲ့စကားကလေးပါပဲအင်မတန်ကိုတရိယာပြီးလိုက်နာတဲ့နဲ့စကားလေးပါပဲအဲ့ဒီစကားလေးဟာဒိဋ္ဌိသုံးပုံအကျယ်နဲ့အတိတ်ပဲအားဖြင့်ညီမျှနေတယ်လို့အထာထာမှာဖွင့်ပြထားပါတယ်အဲ့ဒီတော့အပမာရမမေ့တဲ့တရိယာဆိုတဲ့
တလုံးနဲ့မြတ်စွာဘုရားကနောက်ဆုံးမိမှထားခဲ့ပါတယ်အခုဒီရိယဝါဒသုံးမှာတော့အဲ့ဒီတတိယအခြားရန်စိတ်ပိုင်းမြင်တဲ့တကွ10ပါးဟောထားပါတယ်အဲ့ဒီ10ပါးထဲမှာလူရင်းကတော့မမေ့တဲ့တတိယလေးပါပဲအဲ့ဒါတခုတည်းနဲ့မရှိဘူးပြီးအားထုတ်လိုက်ရင်ဉာဏ်ဓာတ်တွေလည်းအကုန်လုံးပြည့်စုံသွားနိုင်ပါတယ်အဲ့ဒါကိုသဘောပေါက်ဖို့ရဒီနေ့ထပ်ပြီးတော့ရှင်းပြပါတယ်။ဒီမေတ္တာတရားတရားလေးကိုဒီတောင်တဲ့အခါမှာမူရာ၄ပါးကလည်းလိုပါတယ်တဲ့။အဲ့ဒီမူရာ၄ပါးသောင်းဘုတ်ကိုဆိုကြရမယ်။မိဝဲတိခံကျောင်းပဲလမ်းလေးရာမူရာများဆိုသုံးဆောင်မိဝဲရမယ်တဲ့ဒါဟာမိယာတရားတစ်ခုပဲမကောင်းတဲ့စကားကအာယုံတွေမကောင်းတဲ့အတွေ့အထိတွေမကောင်းတဲ့ဝေဒနာတွေနဲ့တွေ့ကြုံတဲ့အခါကာလမှာအဲ့ဒါတွေကိုစိတ်မဆိုးပဲနဲ့သိခံပြီးစိတ်မပြတ်တမ်းတရားထုရမယ်တဲ့လေယံတွေကိုဖြစ်စေရတဲ့ဌာနတွေကိုဝေးဝေးကဆံရမယ်တဲ့အဲ့ဒါကလည်းမိယာတစ်ခုပဲကာမဝိတ္တအစရှိသောမကောင်းသောအကြံစီတွေစိတ်ကူးစဉ်းစားမှုတွေဖြစ်ပေါ်လာရင်ရှုမှတ်ပြီးတော့ပြန်လည်ရမယ်တဲ့အဲ့ဒါလည်းမိရတဲ့ခုဒါကြောင့်ဤဝဲဒီခံကြောင်းပယ်လံလေးရာမိရများလို့ဆိုထားတယ်ဒါတွေကိုမင်းတွေကပြောအကျေပြောပြီးခဲ့ပါပြီနောက်ပြီးတော့ငါရင်ပယ်လေးဆိုတဲ့ခေါင်းစဉ်ရငါငါးပါးကိုပြရမယ်ဆိုတာကလည်းအထူးပြုရင်ပြီးပဲနေရတာမဟုတ်တော့ပါဘူးငုံငါပြောခဲ့တဲ့သတိဆောင်လျှောက်ကလေးနဲ့အားထုတ်နေရင်ဒီငါငါးပါးကိုပြပြီးသားဖြစ်သွားပါတယ်ငါငါးပါးဆိုတဲ့မကောင်းတဲ့နိဗ္ဗာန်တရားတွေဟာဝင်းကုန်ဝင်လာနိုင်တော့ဘူးအဲ့ဒီငါငါးပါးတွေကကာမသဏ္ဍာန်နိဗ္ဗာန်ဆိုတဲ့ငါကိုပဲဘုံကတော့မနေ့ကပြောပြီးပါပြီနိဒ္ဒေလိုခြင်းကျွေးမြည်တဲ့အလင်းပဲပြောက်လေတဲ့နိဒ္ဒေလိုခြင်းရင်ကျွေးမြည်တဲ့နာနဲ့တူတယ်အဲ့ဒါကိုအလင်းများပဲပြောရမယ်မပဲပြောလို့ရှိရင်ဘာဖြစ်တုံးဆိုတော့အရိယာနေအိမ်မှာမနေရလို့ပုရုဇဉ်နေအိမ်မှာသာနေရတဲ့အတွက်ဘေးရန်မလုံခြုံတာပေါ့ဒါကြောင့်ငင်းမှာတမ်းမဲ့ဆွမ်းလာတဲ့ကာမိသနာနဲ့သေသွားလို့ယဟန်ဘွားမှသန့်ဖြစ်သွားတယ်ဆိုတော့အကြောင်းမင်းကပြောခဲ့ပါပြီ။ညရာဟာအရိယာနေအိမ်မှာမနေလို့နေတဲ့လူချင်းမှုကိုရှုမှတ်ပြီးတော့မပယ်လို့ပါပဲ။ကာမိသနာနိဝရဏဆိုတော့အကုသိုလ်တရားကအဲ့ဒီယဟန်ကိုအပယ်ဘဝတန်ဘဝကိုဆွဲချသွားတာပါပဲ။နောက်အဲ့ဒီတန်ဘဝကခနည်းကြတဲ့အခါမှာသူတွေသွားပါတယ်တဲ့အဲဒီခါကြတော့မှသင်္ကန်းကိုလည်းမဆွဲလာတော့ဘူးညံဘွားကကျင့်သုံးခဲ့တဲ့ကုသိုလ်ကနှလုံးသွင်းသတိရပြီးတည်သွားတဲ့အတွက်ဒါရင်မနာဒီကိုရောက်သွားပါတယ်တဲ့မင်းကပြောသလိုပဲအဟောစီရတော့ဆိုတော့ကောင်းပါတယ်ညံဘွားနေပြီးတန်းကုန်ငယ်ငယ်လေးဖြစ်တာလဲအဟောစီရကောင်းတာပဲတခါသံဃာကနေပြီးတော့ဒါရဏနာပြည့်တက်ပြီးနာသားဖြစ်သွားတာလဲအံဩစရာသိကောင်းတာပဲဒါကိုသာမန်ပုဂ္ဂိုလ်တွေအနေနဲ့တွေးလိုက်လို့ရှင်ရင်တော့အတော်ဖဲ့နေတာပေါ့သို့တော်လည်းတရားသဘောနဲ့တွေးလိုက်ရင်တော့ဒါဟာရှင်းရှင်းလေးပါပဲစိတ်ကလေးရဲ့အစွမ်းပဲစိတ်စင်ကြယ်လို့ရှိရင်မြင့်မြတ်တဲ့ဘုရားတွေရောက်သွားနိုင်တယ်စိတ်မစင်ကြယ်ရင်ရုန်းကြတဲ့ဘုရားတွေရောက်သွားနိုင်တယ်အမှားမှအပိတ်ပင်အစီတာမရှိဘူးယုံနဲ့ရောက်သွားနိုင်တာကြီးပဲဒါကြောင့်ကြောက်မယ်ဆိုရင်လည်းကြောက်စရာအမှန်ကောင်းပါလေကြောက်စရာကောင်းတဲ့ဘေးတွေကလုံမြောက်ပြီး
အာဟုယတရားတွေရအောင်လို့အားထုတ်မယ်ဆိုရင်လဲအာဟုယတရားကအခုနေသာမှာဘယ်လိုကူကလေးနဲ့ရနိုင်ပါလဲဘယ်လိုလဲဆိုတော့မြတ်တဲ့လိုခြင်းကျွေးမြည်တင်းအလင်းပဲပြောက်လေဆိုတဲ့အတိုင်းမြတ်တဲ့လိုခြင်းမှုဖြစ်ပေါ်လာရင်အဲဒီမြတ်တဲ့လိုခြင်းမှုကိုရှုမှတ်ပြီးပယ်လိုက်ရုံပါပဲအဲဒီတော့ပယ်လိုက်ရင်အရိယာနေအိမ်ကိုရောက်သွားတာပါပဲဒီလိုရှုမှတ်သွားရင်နောက်ကြတော့သောတာပန်လည်းဖြစ်သွားနိုင်ပါလေအဲဒီခါကျတော့အသေးလေးပါးကိုပြည့်ချနိုင်လောက်အောင်ကျမ်းသာတဲ့နှစ်သက်လိုခြင်းမှုနိဗ္ဗာန်တရားကျင့်ပြီးသွားပါတယ်အနာဂတ်ဖြစ်သွားလို့ရှိရင်ကာမအာယုံကိုနှစ်သက်နေတဲ့ကာမစ္ဆန္ဒနိဗ္ဗာန်တရားဟာအလုံးဝကျင့်သွားပါတယ်ယန္တာဖြစ်သွားတဲ့အခါကာလကျတော့ရူပဘဝအရူပဘဝတွေကိုသာယာတဲ့သိမ်မွေ့တဲ့ယာဂတွေရောအကုန်လုံးကျင့်သွားပါတယ်ဒါကြောင့်နှစ်သက်လိုခြင်းကျွေးမြည်တင်းအလင်းတဲ့ကြောက်လေလို့ဆိုထားပါတယ်အဲ့ဒါကိုမနေ့ကအကျေပြောပြီးပါပြီဒီကနေ့သစ္စာပြီးပြောလို့ရတာတော့ຍາວາລະນິວະລະນະကສາပြီးပြောရမယ်ຍາວາລະဆိုတာကိုယ်လုံးရှိတဲ့အာယုံတွေနဲ့တွေ့ရတဲ့အခါမှာစိတ်ပြည့်စိတ်ဆိုးတဲ့သဘောပါပဲစိတ်ပြည့်စိတ်ဆိုးယောဂာမျိုးနှိမ်ချိုးပဲဖြောက်လေတဲ့စိတ်ပြည့်စိတ်ဆိုးတဲ့တရားယောဂာနဲ့တူပါတယ်တဲ့ယောဂာဖြစ်ပေါ်လာရင်အဲဒီယောဂါကိုမြန်မြန်ပြအောင်သိကူရတယ်။ခေါင်းလေးကြိုက်ရရင်ခေါင်းငယ်ကြောက်စီလေးခေါင်းငယ်ကြောက်စီကလည်းအသိရှိနေမယ်ဆိုရင်တခြင်းပဲအဲဒီစီကိုတောက်လိုက်ရတယ်။တောက်လိုက်တော့ပြောက်သွားတာပဲ။ဟာခေါင်းငယ်ဓာလေးကတော့ကောင်းပါလေ။ဒီလိုဆိုပြီးတော့လက်ခံထားမယ်အာယုံမဟုတ်ဘူး။သိရှိရင်တခြင်းပဲသိတော့ပြီးတော့ပြောက်အောင်ကူရတယ်။အဲ့ဒါလိုပဲသိပြသိဆိုတဲ့တရားဖြစ်ပေါ်လာလို့ရှိရင်ယောဂဖြစ်လာတယ်လို့ပဲသဘောထားပြီးညံညံပြောက်သွားအောင်ရှင်းမှတ်ပြီးတော့ပြောပြရမယ်တဲ့ကဲဆိုရမယ်သိပြသိဆိုယောဂမျိုးနှိမ်ချိုးပဲပြောက်လေဆိုဒါစိတ်ဆိုးတာဟာယောဂဖြစ်တာနဲ့ဘယ်လိုတူသလဲဆိုရင်ယောဂဖြစ်တဲ့လူမှာကစွန်းပြက်လာတယ်လာရတယ်အထူးအရင်းတော့အပြာယောဂဖြစ်ရင်ကစွန်းပြက်တတ်တယ်ငါပြဆိုရင်တော့ကစွန်းကသိပ်ပြက်တာပဲကစွန်းပြက်လာတဲ့ပုံပုံမှာဘာမှရတာမတွေ့တော့ဘူးသူများတွေမှာအင်မတန်ချိုးစိတ်နေတဲ့ရတာပဲမဲ့အဲ့ဒီကရင်ပြတဲ့လူစကြည့်ရင်ခါနေရတယ်။တကယ်တော့ရတော့ဟာချိုးနေတာပါပဲ။ဒါပေမဲ့အဲ့ဒီကရင်ပြတဲ့လူစကြည့်ရင်တော့ခါနေရတယ်။အဲ့ဒါတကယ်တော့ကြားတွေကရတာပြတာမဟုတ်ဘူး။သူ့ရှားကူကပြက်နေတာ။သူ့ရှားဘာဖြစ်လို့ပြက်သလဲဆိုရင်ယောဂဆွဲတာနေလို့ပါပဲ။ယောဂမရှိငယ်တုန်းကတော့သူ့မှာမြင်မြင်ရှိရှိကောင်းနေတဲ့ကြားပါပဲ။အရသာပေါ်နေတာပါပဲယောဂဆွဲကလာတော့မှသူကလေးကပြဲပြီးတော့ကောင်းတဲ့ရတာတွေလဲငင်ငင်ချက်ချက်မရှိတော့ဘူးဘယ်အမှမကောင်းတော့ဘူးအဲဒါလိုပဲသတိလာလို့ရှိရင်ဘယ်လိုကောင်းတဲ့စကားကိုကြောက်ကောင်းတယ်လို့မထင်တာဘူးသိဆိုးနေတဲ့အခါသွားပြောရင်တော့အနားမထောင်တာဘူးဒါတိုင်းပြောလို့နားထောင်နေကြပုဂ္ဂိုလ်ဖြစ်ပေမဲ့သိဆိုးနေတဲ့အချိန်ကာလကြာရင်ဖြာနေတဲ့သဘောနဲ့ပြောတာကိုလည်းလက်မခံတာဘူးဟိုဘက်ကလိုက်သလိုလိုဒီဘက်ကလိုက်သလိုလိုနဲ့ပြောတဲ့လူကပါရော့ပြီးတော့မုန်းတဲ့ဒါကြောင့်သိဆိုးနေတဲ့ပုဂ္ဂိုလ်တွေကိုပြောဆိုတဲ့အခါမှာအင်မတန်သတိပြုရတယ်လူမျိုးရံပြင်းနေရမှာဖြာနေတဲ့သဘောနဲ့သွားပြီးတော့ကျိုးစဉ်ကြောင်းစဉ်ပြစကားပြောရင်တဲပြီးလက်မခံတာဘူးသိဆိုးရတယ်ရန်ပြင်းနေတဲ့ပုဂ္ဂိုလ်တွေသွားပြီးရန်ပြင်းပြီလို့ရှိရင်အမိမိပါအရိုက်နဲ့ခံရတတ်တယ်အဲ့ဒါဘာဖြစ်လို့လို့ဆိုရင်သူ့မှာဒေါသဆိုတဲ့ယောဂကနေလို့ပါပဲအကျိုးရှိရာရှိချောလာပြီးပြောတဲ့
စကားတွေကတော့အမှန်တရားဖို့တာမှာပဲဒါပေမဲ့လို့သူ့အတွက်မှာတော့အဖို့မတာမဲအရသာမရှိပဲဖြစ်နေပါတယ်တဲ့ခေါင်းကပြောခဲ့တဲ့ငကြားယောဂဆက်ကနေလို့သဘင်ပြနေတဲ့ပုဂ္ဂိုလ်မှာအရသာမရှိသလိုပါပဲဒီတော့ဒေါသများဖြစ်လာလို့ရှိရင်ငါမှာယောဂဝေဒနာဆက်ကဒီလိုအောင်းမိပြီတော့ယောဂဝေဒနာဆက်ကတယ်ဆိုလို့ရှိရင်ရှင်းနေတာကူမှမကူလို့ရှိရင်ယောဂကတူပွားလာလို့ဘုံမတော်ရင်သိရတယ်အဲဒီလိုတော့ဒီဒေါသကလည်းတူပွားလာလို့ရှိရင်မျက်မှောက်မှာလည်းအကျိုးမဲ့ရင်အများကြီးဖြစ်နိုင်တယ်တခါတည်းရန်တရင်စာထဲမှာဒီဖြစ်ပုံမျိုးတွေပါလာတယ်ညီမတွေညီကိုတွေမောင်နှမတွေအမှန်တန်ကိုချစ်ခင်ညာနိုးနေတဲ့ပုဂ္ဂိုလ်တွေဟာအကြောင်းတစ်ခုခုကြောင့်အပြောမတဲ့ဆုံမတဲ့အခါကြောင်းနေတရားနဲ့စိတ်ဆိုးပြီးတော့တွေးရတဲ့အောက်ရိုက်ကြီးလို့ရုတ်တရက်သေးသွားတဲ့အကြောင်းဒီတော့မှပြင်းမှမိတဲ့သူမှတခါတည်းရုံးမြဖြစ်ရတဲ့အကြောင်းတွေတွေ့ရတယ်အဲ့ဒါတွေဟာအစကတော့အမှန်တန်ချစ်ခင်နေတဲ့ပုဂ္ဂိုလ်တွေပဲဒေါသကြောင့်အကျိုးမဲ့ဖြစ်သွားတာတွေပဲသောတာနဲ့စိတ်ဆိုးပြီးရိုင်းနေပြီလို့ကိုညီမလေးကိုမောင်လေးစသည်ချင်းပေါ့လေအဲလိုဟာလေဘုန်းကြီးကသတင်းစာထဲမှာပြည့်ကျုပ်ပြီးတော့ကြီးစုမိပါတယ်ဒါတွေဟာသောတာဆိုတဲ့စိတ်ရဲ့စိတ်ဆိုးယောဂမျိုးဆက်ကပြီးတော့သူယောဂသူမရင်းနိုင်လို့အကြီးအကျယ်ဒုက္ခရောက်သွားတာတွေပါပဲကိုယ်အင်မတန်ချင်းညာနိုးနေတဲ့ပုဂ္ဂိုလ်လဲဒီကြီးကိုယ်မနာချင်းညာနိုးနေတဲ့ပုဂ္ဂိုလ်ကလည်းဒီကြီးပျက်စီးပြီးသွားသေးရဲ့လောကရာဇဝမှုတွေကလည်းဖြစ်ရသေးရဲ့ဘယ်လောက်များစိတ်ချမ်းသာစရာကောင်းမလဲလို့ဒါတွေဟာပြောစရာတမလိုပါဘူးအလွန်ထင်ရှားနေပါပြီဒီတော့ကမျက်မှောက်လောကတွင်လည်းမကောင်းကျိုးပေးပြီးတော့မိကောင်းဆွေကောင်းတွေနဲ့မိပြက်ဆွေတွေဖြစ်စီရတယ်ပြီးတော့မကောင်းမှုအကုသိုလ်တွေပွားများပြီးတော့ဓမ္မလောကမှာလည်းပဲလေးပါကြပြီးဆင်းရဲဒုက္ခကြောက်စီရတဲ့အမှန်တန်ကြောက်စီရကောင်းပါလေဒီရောဂါကြောင့်အကျိုးမဲ့ဖြစ်တာဘုံဘုံမြတ်စွာဘုရားကပါရကဝုထုတခုပေါ်ပြပြီးတော့ထားပါတယ်အဲဒီပါရကဟာအမှန်တန်ကောင်းပါလေမြတ်စွာဘုရားမပွင့်မီရေခါကာလတုန်းကဗာဝတိပြည်မှာဝေဟိကာဆိုတဲ့အရှင်မတယောက်ရှိပါတယ်အဲ့ဒီအင်ရှင်မကိုကိုကျင်တရားကောင်းတယ်စိတ်နဲ့သဘောထားကောင်းတယ်လို့အရာကချီးကျူးနေကြတယ်ဝရိကဟာသရောကောင်းစိတ်ရှိတယ်ပြောဆိုကလည်းအမှန်ကောင်းတယ်ကျူးကျူးသာရှိတယ်သက်သာရည်မှလည်းပေါ်ယူရည်နဲ့အမှန်ကောင်းတယ်တကယ်သူတော်ဝန်မလေးပဲလို့ဒီလိုအရာကချီးကျူးနေကြပါတယ်တဲ့ကိုရင်ကလည်းချီးကျူးဒီရင်ကလည်းချီးကျူးနေပေါ့လေသူရဲ့ချွေးညက်ကိုမတွေ့ကြလို့ချီးကျူးနေတာပေါ့အဲ့ဒီအိမ်မှာကျွန်မတယောက်ကလည်းရှိတယ်သူ့နာမည်ကတော့ကာလီတဲ့ကာလီဆိုတာပါဠိစကားပဲမဲနေတယ်လို့ဆိုလိုပါတယ်ဒါကြောင့်ဗမာလူဆိုတော့သူ့ကိုမိနေလို့ခေါ်ရမှာပေါ့အဲ့ဒီကာလီဆိုတဲ့ကျွန်မကကိုရင်သွားလည်းပဲသူ့သခင်မရဲ့စိတ်သဘောကောင်းကြောင်းသီခန္ဓာကြောင်းဘောဘောရွေးရှိကြောင်းနေချီးကျူးနေကြရေရင်သွားလဲချီးကျူးနေကြနဲ့ဝရိကာကိုအကုန်လုံးကချီးကျူးနေကြတာကြီးတယ်ကြားနေရဒါကြောင့်ဒီနေ့တော့ကာလီကဒီလိုစဉ်းစားတဲ့တို့သခင်မကအဟုတ်ပဲစိတ်တဘောကောင်းနေလို့လားဒါမှမဟုတ်ရင်လဲအိန္ဒိယကိစ္စတွေငါဆောင်ရွက်နေတာကပဲအချိုးတကြအသင်ပြေးနေလို့လားစုံစမ်းကြည့်ဦးမှာပဲလို့ပြန်ပြီးတော့သူကစုံစမ်းရေးလုပ်တယ်တဲ့ဘယ်နဲ့လို့လဲဆိုလို့ရှိရင်ဒီနေ့တော့အခါကာလကြာတော့သူကအခါတိုင်းလို့အိယာကစောစောမထဘဲနဲ့အိယာထဲမှာပေးပြီးတော့အိနေတယ်အဲဒီလိုစုံစမ်းရေးနေနေပေးပြီးအိနေတော့နည်းနည်းလေးနဲ့အခါမှာဝရိကာဆိုတဲ့အိရှင်မကအိယာကထပြီးအခြေအနေတွေကိုရှောက်ကြည့်တယ်ပြီးတော့အခါတိုင်းလို့ဉာဏ်သည်ဆရာကြီးတို့ဘာလို့အစသာရရာအစင်းနဲ့မရှိတာကိုတွေ့ရတာပေါ့မိဘတွေမှလည်းချက်ရည်ပြွေးတွေလည်းဘာမှမလုပ်ရသေးဘူး
အမိုင်လေးဇာတိတွေလည်းဘာမှမလုပ်ရသေးဘူးအဲ့ဒါတွေကိုတွေ့ရတယ်တွေ့ရတော့ဝရိကာကစဉ်းစားတယ်ဒီကနေ့ကာလီဟာသိရတာထောက်ဝင်ပေါ်သေးဘူးခါတိုင်းလုံးနေကြအလုပ်တွေဘာမှမလုပ်ရသေးဘူးသို့တော်သူကနေမကောင်းလို့ညာလေလားမသိပါဘူးလို့ဆင်ញင်ပြီးသူကစဉ်းစားသေးပါဘူးဒီဆိုစရာအကြောင်းကမလုံးတော့သေးတဲ့ဟာကိုနေမကောင်းချာလို့နဲ့တူပါရဲ့လို့ကရုဏာလေးနဲ့သနာစိတ်တောင်ဖြစ်လိုက်ပါသေးတယ်ခေါင်းငါပြောခဲ့တဲ့စိတ်ပြစိတ်ဆိုးရောဂါကမကသေးလို့သူကစိတ်ကောင်းတော့စိတ်ကြည်လင်တော့မှရှိပါသေးတယ်။ဒါကြောင့်ငြင်းမကောင်းလို့ထင်ပြီးတော့သူကကာလီအမိပါသွားပြီးမေးပါတယ်။အေးကာလီလို့ခေါ်လိုက်တယ်။ဘာလဲသခင်မလို့ကာလီကပြန်ကြားတယ်။ဟဲ့ငြင်းအေးရမထားသေးဘူးလား။မထားသေးဘူးသခင်မ။ဘာဖြစ်လို့တော့ငြင်းမကောင်းလို့လား။ဘာမှတော့ဖြစ်ပါဘူးသခင်မ။အဲ့ချင်းလို့ပဲအိတ်နေပါတယ်လို့ကာလီရီလို့ပြောတာကိုဒီတော့ဝေရဏိကာရဇကဘာမှမပြောသေးဘူးနဲ့ညနာလေးကတော့ပြည့်သွားတယ်ဘယ်နဲ့လဲသဒ္ဓါတိုင်းလုံးနေကြအလို့ကိုသူမလုပ်ဘူးဘာဖြစ်နေပါလိမ့်မလို့ဒီကောင်မဟာဖောက်ပြန်လာတာပဲလို့စိတ်ကခုသွားတယ်ကာလီရလည်းပါပဲသိချင်ဆောင်ပြီးတော့သူသခင်မဘယ်လိုနေတယ်လဲစိတ်ဆိုးသလားမဆိုးဘူးလားဆိုတာကိုတစည်းတစောင်းကဲခါပြီးကြည့်နေတာကိုဒါကြောင့်သူသခင်မမျက်နာလေးညှိုးပြီးမျက်မှောင်လေးကုတ်သွားတာကိုသူကမြင်သွားတယ်ယောဂစောကစပြုလာတာကိုရင်းမိသွားတာပေါ့ဒါတော့ကာလီကအင်းသူသခင်မစိတ်တော်ဆိုးရတာပဲစိတ်ဆိုးစရာအကြောင်းကမရှိလို့စိတ်မဆိုးခဲနေတာကိုသူတော်သိမသေးကြသေးဘူးတခါထပြီးစုံလွှမ်းလိုက်အောင်ပါပဲလို့ကြံပြီးတော့နောက်တည့်လေအိယာကစောစောမထဘဲနဲ့နေကြတဲ့အဲလိုမထဘဲနေတော့အရင်နေ့ကလိုပဲလာပြီးတော့ဝိရိကာကမေးရတယ်ဟေးကာလီနေအိယာမထသေးဘူးလားမထသေးဘူးသခင်မဘာကြောင့်လဲဘာမှဖြစ်ပါဘူးသခင်မလို့ဆိုတော့ကာလီနော်နေငါအကြောင်းကိုသိမဲတဲ့အဲလိုနှုတ်ကထွက်လာတယ်တဲ့စိတ်ထဲရင်မကားဘူးနှုတ်ကိုရောက်လာပြီအဲ့ဒါဟာဒေါသဖြစ်လို့ဒေါသလျောက်စိတ်ကလေးနဲ့လှုပ်တာအခုလူတွေစကားပြောနေကြတာလဲစိတ်နဲ့ကြီးအဲစိတ်နဲ့ကြီးပါပဲသွားရင်လည်းစိတ်နဲ့ပဲလှုပ်ရှားရင်လည်းစိတ်နဲ့ပဲကျုလို့သမျှဟာစိတ်နဲ့ကြီးပဲအဲ့ဒီစိတ်ကလေးကိုမိအောင်ဖမ်းမှုလိုပါတယ်သူ့ကိုဖမ်းမမိနိုင်လို့ခက်နေတာဒီစိတ်ကလေးဟာအင်မတရာရောက်ပါတယ်။ကောင်းရင်လည်းသူပဲ။မကောင်းရင်လည်းသူပဲ။ဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေကိုလုပ်ရင်လည်းပဲဒီစိတ်ပဲ။မကောင်းတာတွေလုပ်လည်းဒီစိတ်ပဲ။ဒီစိတ်ကိုနိုင်မို့ရရည်ကြီးပါတယ်။ဥရောပတို့အမေရိကန်တို့နောက်နိုင်ငံကပုဂ္ဂိုလ်တွေကတော့မအားလို့တယ်ဆိုလို့ရှိရင်သူတို့ကတော့အနုမီယုဒ္ဓကိုဖမ်းကြတယ်။အဲဒီအနုမီယုဒ္ဓကိုနိုင်နေအောင်လို့ဖမ်းပြီးတော့သူတို့ကအမတန်ကြောက်စရာကောင်းတဲ့လက်နဲ့တွေကိုလှုပ်ပြီးအသုံးပြုနေကြတယ်။အပြင်ဘက်ကအထယ်ရရတွေကိုနိုင်နေဖို့အတွက်မှာတော့သူတို့ကသိလိုက်စပြီးတော့နေကြတယ်။အရေးကြီးတာကတော့ကိုယ်ထဲကစိတ်ကပိုပြီးရေးကြည့်ပါတယ်။အဲဒီစိတ်ကလေးနိုင်နေဖို့ကလိုပါတယ်။ဒီစိတ်ကလေးမနိုင်နေလို့ရှိရင်ဒီစိတ်ကလေးကဒုက္ခတွေအများကြီးပေးနေတာ။ဒါကြောင့်ဝိရိကမှာဒေါရစီကနှိုးစော်လိုက်လို့ဉာဏ်နာတဲ့စကားကလေးနှုတ်ကပေါ်လာတာနေတော့ကာလီကငါဒီနေ့တိုင်းတော့ဟုတ်ပြီမှန်ပြီသို့သခင်မမှာဒေါရကတော့ရှိနေတာပဲသိစိုးစရာအကြောင်းမရှိလို့ကစိတ်မဆိုးပဲဖြစ်နေတာပဲလို့ဆုံးချလိုက်ပါတယ်တဲ့ဒါပေမဲ့ဒီကြတဲ့ဒီကြအောင်ထပြီးသုံးသလိုက်ဦးမှာပဲလို့ကြံပြီးတော့နောက်တည့်လေဣရာကစောစောမထဘဲနေကြံတဲ့အဲဒီဝရဟိကာကကာလီရဲ့အပေါ်မှာစောစောကလေးကစိတ်ဆိုးနေုံရပါပြီဒီကောင်မတော့ဖောက်ပြန်နေတော့ဒါပဲဘာဖြစ်တယ်လဲမသိဘူးအရင်ကလည်းမဟုတ်တော့ဘူးပြစီနေပြီဆိုပြီးစောစောကလေးကစိတ်ဆိုးနေုံရပါတယ်ဒါကြောင့်
ဟေးဂါလိအေယာမထာသေးဘူးလားမထာသေးဘူးသခင်မဘာဖြစ်လို့တော့လို့မေးတဲ့အခါမှာဘာမှဖြစ်ပါဘူးသခင်မလို့ပြောလိုက်တော့ဘာမှဖြစ်နေငါအကြောင်းသိရဟဲ့ဆိုပြီးတော့တကားကလနဲ့ပေါက်လိုက်တာတကားတဲ့ဂါလိမှာကောင်းကွက်သွားပါရောတဲ့အဲ့ဒါစိတ်ကနေပြီးတော့ဝစီကံနေမကဘူးကာယကံကိုရောက်သွားတာပဲအဲ့ဒီလိုကာယကံတော့ကျွလွန်လိုက်တဲ့အတွက်ကာလီမကောင်းကွက်သွားကြတယ်အဲ့ဒီကောင်းကွက်သွားတဲ့ကျွန်မကာလီကကောင်းကွက်သွားအောင်ပြစ်ခတ်တဲ့အကြောင်းကိုအိမ်ကြီးရင်းတွေရှောက်ပြီးတိုင်နာမာတယ်ကျွန်မဖြစ်ပုံကိုကြည့်ကြစမ်းပါဦးတော်တော်အိမ်မှာခိုင်းကြစီကြဆိုရင်ကျွန်မတယောက်ပဲရှိတယ်ဒီရောက်တဲ့ရှိတဲ့ကျမကိုအိယာကစုံစမ်းမထားတာနဲ့ဒါတော့ကျန်းကျန်းထန်းထန်းရိုင်းနေတင်ပါရဲ့လားအိယာကဖြင့်ချီချူလိုက်ကြတာမပြောပါနဲ့တော့ဝရိကြီးကတကယ်သူတော်မကောင်းပါလေတဲ့ဘာမှကျန်းကျန်းထန်းထန်းမပြောတတ်ဘူးတဲ့ဘော်ယူရှိတဲ့စိတ်သဘောကောင်းတဲ့ချီးမွမ်းလိုက်ကြတာဒီသမောင်အဲဒီသူတော်ကောင်းမလေးကဒီတယောက်တည်းရှိတဲ့စေကံကြောင့်မကိုတလောက်ကျန်းကျန်းထန်းထန်းတကားကလာနဲ့ပေါက်ရသလားကျွန်မမှာခေါင်းကွယ်သွားပါပြီလို့ဆိုပြီးတော့အရာထဲလျှောက်ပြီးတိုင်နာနေတယ်ဒါတော့အရာထဲကလူတွေကကဲ့ရဲ့ကြတယ်ဝိရဟိကတော်တော်ကြံ့နေသိတိုင်းတာပဲဒီကလေးမလေးတယောက်တည်းရှိတာကိုဒါလောက်ရဲ့ဆက်ဆက်လို့ရမလားအစသည်ချင်းကဲရကြတယ်ကဲရတာဟာယခင်ကချီးမွမ်းတာတဲ့တောင်းရပါသေးတယ်ကြီးကျူတယ်ဆိုတာဖြစ်ဖို့သိမ့်လွယ်ဘူးကဲရတယ်ဆိုတာကတော့အင်မတန်ဖြစ်လွယ်ပါတယ်အကြီးကျူခံနေတဲ့ပုဂ္ဂိုလ်ဟာကြီးကျူစရာကုန်တဲ့ပြည်ဆောင်အောင်လို့အင်မတန်ကြိုးစားရတယ်ကာယကံဝစီကံအစသာရာတွေမှာအင်မတန်ဆောင်ပြီးနေမှကြီးကျူပဲကုန်လေးတခုဖြစ်ပေါ်လာတာအဲဒီလိုဖြစ်ပေါ်လာတဲ့ကုန်လေးကိုလည်းကြောက်ပြမသွားအောင်လို့စောင့်ရှောက်ရတာကလည်းတော်တော်ခရင်ပါတယ်တောင်းလေးပါတယ်သူကလည်းဒီနေ့လောက်ကောင်းနေရုံနဲ့လည်းပြီးတာမဟုတ်ဘူးဒီလားလောက်ဒီနေ့လောက်ကောင်းနေရုံနဲ့လည်းပြီးတာမဟုတ်ဘူးနောက်နေ့နောက်လနောက်နေ့တည်းလဲကောင်းရဲ့ကောင်းနေမှတသက်ပါလုံးအသက်ထဆုံးကောင်းနေမှဒီကောင်ကဒီနေ့ဒီပြီးတော့ပြည့်စုံနိုင်ပါတယ်တချို့များတော်တော်ရင်းကကောင်းနေပြီမယ်လို့ဒီကံကြီးကြမှာကျင့်ဟုတ်ကပြည့်သွားလို့အဲဒီကုံနေရဲ့ပြီးနာမည်ပြည့်သွားချက်ကြတယ်။ဒါကြောင့်ကောင်းတဲ့ကုံကိုဆောင်ထားဖို့ဆိုတာတဲ့ပြီးမလွယ်ဘူး။တော်တော်ကိုခက်ပါတယ်။အကဲခံရဖို့ဂုံပြည့်ဖို့ဆိုတာကတော့သိမ့်ရွယ်တာ။သူကဘာမှမခက်ဘူး။အခုချက်ချင်းလို့အခုချက်ချင်းဂုံပြည့်တယ်။ဘယ်သူဖြစ်ဖြစ်လုံနိုင်လဲ။လွယ်လိုက်တာမပြောပါနဲ့တော့လူကအမှန်လွယ်တာအဲဒီဂုံပြက်တယ်ကဲရခံရတယ်ဆိုတာဘယ်ကလာတော့ဆိုရင်အခုပြောနေတဲ့စိတ်ပြစိတ်ဆိုးဆိုတဲ့ယောဂဆိုးစီကအများဆုံးလာတတ်ပါတယ်ဒီစိတ်ဆိုးယောဂဝင်လာရင်ဒီယောဂကြောင့်စိတ်မူရာကမူမမှနှုတ်မူရာကမူမမှဂုံမူရာမူမှနဲ့ဖောက်ပြန်မိလာတယ်အဲဒီလိုခါမှာကဲရပေါ်တွေကဖြစ်လာတော့တာပဲဒါကြောင့်ဒီယောဂါကိုနှင်ချုပ်ပဲဖြောက်ရမယ်ဒီလိုပဲကြောက်တာကတော့တရားထုတ်စင်မှလည်းသုံးကြတယ်တရားမထုတ်ပဲလွတ်နေတဲ့ခါမှလည်းအသုံးကြပါတယ်လူတိုင်းလူတိုင်းအတွက်အခါခါသိမ့်သုံးကြပါတယ်လူကြီးလည်းသုံးကြတယ်လူငယ်လည်းသုံးကြတယ်လူကြီးဆိုတာကိုတယောက်တည်းနေနေတဲ့ပုဂ္ဂိုလ်ကတဲကြီးရှိတာမဟုတ်ဘူးအများနဲ့ဆက်ဆံမိနေကြတယ်ယူရဲရဲကအိမ်ထဲမှာဆိုရင်အနည်းဆုံးသမီးခင်မနှစ်ယောက်လောက်တော့ရှိနေကြတာပဲအဲဒီမြောက်ချင်းချင်းညွတ်နေဖို့ရအရေးကြီးပါတယ်နှုတ်သုံးစသည်တူတူနေထိုင်ကြရမှာကိုယ်လိုမကြသူ့လိုမကြနဲ့စိတ်ဆိုးစရာလေးတွေကတော့ကျင်းမှာမဟုတ်ဘူးရှိမှာပဲအဲဒီလိုစိတ်ဆိုးစရာလေးတွေကရှိတော့အချင်းချင်းစိတ်ဆိုးကြပါရောအဲဒီလိုစိတ်ဆိုးလာလို့ရှိရင်ယောဂဆွဲကလာပြီလို့သာမှတ်ပေတော့အဲ့ဒါကိုမြန်မာရှုမှတ်ပြီးတော့ပဲရမယ်မပယ်လို့ရှိရင်အဲ့ဒီစိတ်ကကြီးပွားလာပြီးတော့ကြတော့နှုတ်ကမပြောတင်တာတွေကို
ပြောမိမယ်အဲဒီတော့ကျောင်းနဲ့ကျောင်းမေတ္တာပြည့်ပြီးအစမပြေဖြစ်ကုန်ရောတော့ကြပြောယုံနေမကဘူးကာယကံမြောက်ကျွလွန်လဲသွားရတယ်အဲဒီလိုကာယကံမကျွလွန်သွားရင်တော့ပြောစရာမလိုတော့ဘူးအချင်းချင်းတကွဲရကြစီဖြစ်ပြီးဒုက္ခတွေရောက်ကုန်တာပါတယ်ဒါလောကတွင်မကောင်းမှုပြေပုံပဲမကောင်းမှုအကုသိုလ်ကံမြောက်ကျွလွန်မြင်တော့တန်မြာမှာလဲမကောင်းမှုဆင်းရဲဒုက္ခတွေကိုအကြီးအကျယ်တွေ့ရတာပါတယ်ဒါကြောင့်တရားမထုတ်တဲ့ပုဂ္ဂိုလ်တွေလည်းပဲကိုယ်နေရထိုင်ရင်းမှစပြီးစသရရမှအဆင်ပြေစရာအတွက်ကောင်းကျိုးချမ်းသာတွေရောက်စေရန်အတွက်ဂုဏ်မပြည့်စေရန်ဂုဏ်တက်စေရန်အတွက်ဘာလို့နေတော့ဆိုရင်အဲဒီစိတ်ဆိုးရောဂါအဝိမခံမှုရလုံးနေပါတယ်လောကမှာပုဂ္ဂိုလ်ကိုယောဂဝေဒနာတွေဆွဲနေရင်အခြားလူတွေကညွန်ညားတယ်မုန်းညားတယ်ကိုအင်းကြီးနာလူမကချင်းဘူးအထူးအားဖြင့်ကိုရေယောဂါလူနာယောဂါများဆွဲနေလို့ရှိရင်အဲ့ဒီလူရဲ့အင်းကြီးနာဘယ်လာခြင်းလိမ့်မလို့မလာခြင်းဘူးမတန်ခင်းမင်းနေတဲ့ပုဂ္ဂိုလ်တောင်မှကုသကကနေဖို့ရသောတော်တောင်လေးပါတယ်ပြီးတော့ကုသတတဲ့ယောဂါတွေဆိုတာကလည်းရှိသေးအဲ့ဒါတွေများဆိုလို့ရှိရင်သူချင်းမျိုးချင်းလည်းအနိပမလာဝန်ဘူးလာတော့လာကျင်တာပဲယောဂကုမာဆိုလို့တချို့ကမလာဝင်ဘူးကြောက်တယ်ယောဂဆွဲကနေတဲ့လူကိုချစ်ခင်ညာနိုးနေတဲ့ပုဂ္ဂိုလ်တွေတောင်နိမိတ်ဆက်ဆက်ဆက်ဆံမှုရာထဲရင်လာရတယ်အဲဒါလိုပဲယောဂနဲ့လာတူတဲ့ဒီဒေါသစိတ်ကောက်ရောက်လာလို့ရှိရင်ဖြင့်ခင်မင်းနေတဲ့သူအချင်းချင်းလဲခင်မင်းနေတဲ့သူအချင်းချင်းလဲမိတ္တာတွေပြက်ကုန်တယ်ဒါကြောင့်တော်လာပြည်လာလို့ရှိရင်အဲ့ဒါကိုရှုမှတ်ပြီးတော့ပြရတယ်ဒီပြင်ဟာတွေကိုမရှုနိုင်မမှတ်ရင်နိုင်ရင်လည်းနေပါစေဒါလေးတစ်ခုကိုတော့ရှုမှတ်ပြီးတော့ပြရတာကောင်းပါတယ်လောကနေထိုင်ရေးတွေရောအကုန်လုံးချမ်းသာသွားဘုန်းကြီးကဒါလေးတစ်ခုတော့အထူးတိုက်တွန်းပါတယ်တရားတော်တိုင်းဟောတိုင်းဒါကိုအများအားသတိပြည့်နေရတယ်ဘာဖြစ်လို့ဆိုရင်လူတွေဟာမုန်းကြတယ်တော်ရဖြစ်ကြတယ်ဆိုတာဘယ်သူတွေနဲ့ဖြစ်ကြတယ်လဲဆိုရင်စဉ်းစားကြည့်ပါအနည်းဆုံးပုဂ္ဂိုလ်တွေနဲ့ဖြစ်ကြတာပဲမဟုတ်လားတဦးနဲ့တဦးအကျိုးဆောင်ကြလို့ဆိုတော့လေဘယ်သူတွေကဆောင်တော့အနည်းဆုံးပုဂ္ဂိုလ်တွေကဆောင်တာပဲအတူနေတဲ့ပုဂ္ဂိုလ်တွေကဆောင်တာပဲအာကိုရမယ့်ကိစ္စဆိုရင်ဘယ်သူတွေကိုအာကိုရအောင်လူတွေနဲ့ပုဂ္ဂိုလ်တွေအာကိုရတာပဲအဲဒီလိုပဲစိတ်ဆိုးကြရောဆိုတော့လေအတူနေတဲ့ပုဂ္ဂိုလ်တွေအနည်းကဆုံးပုဂ္ဂိုလ်တွေနဲ့စိတ်ဆိုးကြတာပဲ။ဟိုဝိကြီးကလူတွေကိုသွားပြီးစိတ်ဆိုးလို့မဖြစ်ပါဘူး။တခြားမျိုးရွာတခြားနိုင်ငံမှာနေတဲ့လူနဲ့စိတ်ဆိုးဖို့ရာအကြောင်းကတဲမရှိပါဘူး။ကျုံခဲ့ပါတယ်။အဲဒီလိုတရားမျိုးရောတရားနိုင်ငံကလူဆိုတာဟာအများဖြင့်သိတောင်းမသိဘူးဟိုမှာအဲဒီလိုလူရှိမှတောင်းမှမသိဘူးအဲဒီမသိတဲ့လူကိုဘာစိတ်ဆိုးစရာကြီးမလဲဘာမှစိတ်ဆိုးစရာမရှိဘူးစိတ်ဆိုးစရာမရှိသလိုပဲအဲဒီမသိတဲ့လူရဲ့အကျိုးကိုလည်းမဆောင်ရနိုင်ဘူးအဲဒီလူကလည်းကိုယ်အကျိုးကိုမဆောင်ရနိုင်ဘူးအချင်းချင်းအကျိုးဆောင်တယ်ဆိုတာအတူနေပုဂ္ဂိုလ်တွေနိစ္စတဲ့ပုဂ္ဂိုလ်တွေပဲအချင်းချင်းမုံညာသောရန်ထူးကြသောဆိုရင်လဲနိစ္စတဲ့အတူနေပုဂ္ဂိုလ်တွေပဲတောရာတွေမှာရန်ထူးကြတယ်ဆိုရင်အိန္ဒာနိချင်းရန်ထူးကြတာပဲဝိင်းနဲ့ဒီရင်နိကနေတဲ့အိညာချင်းချင်းဖြစ်ကြတာပါပဲဒိညောနေညောကိုသွားပြီးရန်ဖြစ်တာကတော့ကြားပါတယ်အဲဒီတော့အာကိုရခြင်းလဲဤတဲ့ပုဂ္ဂိုလ်တွေကိုအာကိုရတာပဲ။ယံဖြစ်ရင်လဲဤတဲ့ပုဂ္ဂိုလ်ချင်းယံဖြစ်ကြတာပဲ။အဲဒီလိုယံမဖြစ်ဖဲနဲ့အချင်းချင်းအာကိုပြီးတော့မေတ္တာမပြေတဲ့အစင်သာဝရအချင်းချင်းကူညီဆောင်ရွက်ပြီးသွားနိုင်ဖို့ဘာလို့နေရောဆိုရင်အဲဒီဒေါသယောဂမဆွဲကပ်ဖို့ရလို့နေပါတယ်။ဆွဲကပ်လာလို့ရှိရင်လဲညာညာဆေးကုဖို့လိုပါတယ်။ဒါကြောင့်ဒါလေးကိုတော့အများအားဆောင်ထားမှာပဲအလွန်သုံးကြပါလေ
စိတ်ထဲမှာဖြစ်လာရင်စိတ်ထဲတွင်ပဲပျောက်သွားအောင်ရှုမှတ်ပြီးတော့ပြရမယ်နှုတ်မူရာကိုယ်မူရာတွေပြည့်မသွားစေနဲ့စိတ်ဆိုးတဲ့အခါမျက်မှောင်လေးကုပ်မျက်စောင်းလေးထိုးနဲ့ဉာဏ်ညို့ဖို့ဖြစ်သွားတာတဲ့အဲဒီလိုကိုယ်မူရာမျက်နာမူရာအနည်းငယ်ပြက်လာတဲ့ဆိုရင်အဲဒီအနည်းငယ်ပြက်ယုံနေမဲ့ရပြီးတော့ရှေ့ကိုတို့မလားအောင်ထိမ့်သိမ့်မူရာလိုပါလေကိုယ်မူရာပြက်အားနေပြီးတော့နှုတ်ကပြောဆုံးမိလာတာတဲ့အဲဒီလိုပြောကြည့်ရရင်လည်းညာညာမပြောမိသေးခင်တခွန်းတခွန်းကတခွန်းတခွန်းနဲ့ပို့ပြီးတော့ရှေ့ကိုဆက်မပြောမိအောင်ရှင်းမှတ်ပြီးတော့ပြောဖို့ရလိုပါလေအဲ့ဒါဟာအလွန်ကြီးကြီးပါလေ။ဒါကြောင့်ဒီရိယာဝါဒကျင့်ဝတ်တွေကအခြားကျင့်ဝတ်တွေမကျင့်နိုင်စေကမူဟောဒီဆောင်မှုကလေးရတော့ကျင့်ကြဖို့ရဘုန်းကြီးကအထုတိုက်တွန်းပါလေ။ကဲထပ်ပြီးတော့ဆိုကြရအောင်မယ်။စိတ်ပြက်စိတ်ဆိုးယောဂါမျိုးနှိမ်ချိုးပဲဖြောက်လေဆို vara ပြီးတော့သီနာမိတာကိုပြောဖို့အလဲရောက်လာပြီသီနာဆိုတာကထိုင်းနေတဲ့မိတာဆိုတာကမှိုင်းနေဒီတော့သီနာမိတာဆိုတာထိုင်းမင်းပြင်းကြီးတာပေါ့အတူတူဆိုရင်တော့ပြင်းတာပါပဲဘယ်လိုနေရာမှာပြင်းတာလဲဆိုရင်ကုသိုလ်တရားတွေနဲ့စားပြီးတော့ပြင်းတာတဲ့ဒါနာပြုအားမှာပြင်းတယ်သီလဆောက်တရားမှာစောင့်ကြောရာမှာပြင်းတယ်တရားရှိခွေရမှာပြင်းတယ်တရားနာရမှာပြင်းတယ်တရားအထူရမှာပြင်းတယ်ဒါတွေဟာကြီးတာမိတာတွေပါပဲအထူအပြင်းတော့တရားနဲ့ဆက်ပြီးတော့ပြင်းတတ်တယ်အခုတော့တရားနာဖို့ရာကိုပဲတချို့ကပြင်းတာနဲ့မနာနိုင်ဘူးဘုရားနိဗ္ဗာန်ဆိုတာကတော့လူကျင်ကြတာပဲဘယ်သူကိုမေးမေးလူကျင်တယ်လို့ပြောမှာပဲဒါပေမဲ့နိဗ္ဗာန်အကြောင်းတရားကိုအထုပါဆိုတော့တရားနာဖို့ကစပြီးတော့ပြင့်နေတာတည်းတချို့ကတရားတော်နာနိုင်ပါရဲ့ဒါပေမဲ့တရားထုတ်ဖို့ရကြတော့ပြင့်နေတာတည်းတချို့လည်းဘေးကအတိုက်တွန်းကောင်းတာနဲ့တရားတော်လာပြီးတော့အထုတ်ကြပါရဲ့ဒါပေမဲ့ရှိရရောအာမထုတ်ပြန်မှုပြင်းတာနဲ့ရောတိရတော့အထုတ်နေတော့တရားကမတိုးတက်ဘူးအဲ့ဒါထိုင်မှန်ပြင်းမှုကပိပင့်တားမှုတွေပိပင့်တားမှုတွေပါပဲဒါကြောင့်ဒီနာမိတာဟာအချုံအောင်ကြတာနဲ့ယူတယ်တဲ့ရာဇောပစ္စည်းတဲ့လူကဆရာတော်ကဖမ်းဆီးပြီးတော့ချုံအောင်ထားတယ်အကျုပ်ခန်းထဲတွင်ထားတယ်ထောင်ထဲပို့ထားတယ်အဲ့ဒီလူဟာသူများလို့လွတ်လပ်လပ်မသွားနိုင်ဘူးရင်ကားလူတွေမှာကိုယ်သွားခြင်းရသွားနိုင်တယ်ဘွယ်လမ်းသမင်းတွေကိုလည်းသွားပြီးတော့ကြည့်နိုင်တယ်ကြည့်ပြီးတော့ပွဲရတာတွေကိုခံစားနိုင်တယ်ခံစားပြီးတော့ပွဲရမှာတွေ့ကြုံလာခဲ့တဲ့အကြောင်းတွေကိုအချင်းချင်းပြန်ပြီးတော့ပြောပြတယ်အပြီးကဘယ်လိုကောင်းလဲအဆိုကဘယ်လိုကောင်းလဲအပြောကဘယ်လိုကောင်းလဲကရာကဘယ်လိုကောင်းလဲစသည်ဖြင့်ပြောတော့အတူပွဲကြည့်လာတဲ့ပုဂ္ဂိုလ်တွေကအကုန်လုံးနားလည်ကြတယ်ပြောစရာကိုပြောတဲ့အခါပြောရတယ်ဝန်နေကြောပြောတဲ့ကဝန်နေရတယ်ဝဲရတာတွေပေါ့လေဝဲရတာတွေပြန်ပြီးတော့သမြုပ်ခတ်ကြတာပေါ့သမြုပ်ဆိုတာခတ်ကြတယ်နွားတွေညာနေတိုင်းကမျက်တွေစားပြီးတော့ညကြတော့သမြုပ်မျိုးနဲ့ဝန်ကဟာတွေထုတ်ပြီးတော့ဝန်နေဟာတွေထုတ်ပြီးတော့ဝါကြတယ်အဲ့ဒါကိုသမြုပ်ခတ်တယ်လို့ခေါ်တယ်အဲ့ဒီလိုပဲဝဲသမင်းတွေသွားကြည့်တဲ့လူတွေကလည်းဝဲလမ်းသမင်းတွေကတွေ့လာခဲ့တာတွေကိုတွေ့လာခဲ့တာတွေကိုကြိုက်တာတွေကိုအချင်းချင်းပြန်ပြီးပြောကြတယ်အချင်းချင်းဟိုလူကပြောလိုက်ဒီလူကပြောလိုက်နဲ့ဝဲရတာတွေကိုပြန်ပြီးခံစားနေတတ်ကြတယ်ဒါလည်းသမြုပ်ခနေတာပါပဲအကျုံအောင်ခံရတဲ့လူမှတော့ကိုယ်ကိုကြည့်ရှုဝင်မရဘူးဝဲကြည့်လာတဲ့လူတွေကဘွယ်အကြောင်းပြောရင်ပဲလို့သူကတိုင်းတွေ့ရတာမဟုတ်တော့သူ့မှာသိရတာမပေါ်ဘူးအဲ့လိုပါပဲ
တိုင်းမင်းပြင်းကြီးနေတဲ့ပုဂ္ဂိုလ်ကယခုတော့တရားပွဲကိုတရားနာဖို့မလာနိုင်ဘူးမလာနိုင်တော့အခုလိုဟောတဲ့တရားတွေကတရားရတာတွေကိုမကြားရမခံစားရဘူးအခုဟောတဲ့တရားတွေမှာကျင့်စရာတွေကောင်းတာတွေအများကြီးပါတယ်အဲဒါတွေကိုမကြားရမနာရတဲ့သူမှစတယ်ကရတာမပေါ်ဘူးအခုတရားနာပြီးကြံသွားတဲ့အခါပြောရတဲ့ပုဂ္ဂိုလ်ကသူသဘောကျတာလေးတွေကိုပြန်ပြောလိုက်မယ်ဘာတွေဟောတယ်ဘယ်လိုဟောတယ်စသဖြင့်ပေါ့လေအဲဒီလိုပြောတော့အတူတူတရားနာလဲလာတဲ့ပုဂ္ဂိုလ်တွေမှာတရားရတာတွေပြန်ပြီးပေါ်လာတယ်အစတည်းကတရားမနာရတဲ့ပုဂ္ဂိုလ်မှာတော့ပြောလို့သာနားထောင်နေရတယ်တရားရတာကတည်းမပေါ်ဘူးကျောဝန်ဆိုဆိုနေတာလည်းတရားမပေါ်ဘူးနောက်ပြီးတော့မပြင်းမကြီးတရားထုတ်တဲ့ပုဂ္ဂိုလ်မှာတရားရတာတွေကိုတွေ့ရတယ်အမှန်တော်ဝါမျက်ဝါသားစရာတွေတွေ့ရတယ်ဒီနေ့ကဥပ္ပေဒုမာလာကဝါမျက်ဝါသားစရာတွေကိုသူကိုယ်တိုင်တွေ့ဖို့ဟောသွားတယ်မဟုတ်လားအဲ့ဒါကိုတွေ့တွေကိုဟောတာပဲဘုန်းကြီးကသူပြောနေကြမလို့ပါဘူးတကယ်အားထုတ်ရင်တရားရတာတွေကိုအများကြီးပဲတွေ့ရပါတယ်တချို့ကအာကြီးတွေ့ရလုံးလို့ဘုန်းကြီးတို့ကတော်တော်ထိတ်ထားရတယ်ဝါသံလုံးအာကြီးနေလို့ဝါသံမှုလုံးမသွားရအောင်စောင့်ရှောက်ထားရတယ်ဝါသံလုံးအာကြီးနေရင်တရားမတိုးတက်ဘူးဒါကြောင့်ဝါသာပြီးအချင်းမကုန်ရအောင်လို့အမျိုးမျိုးဖိနှိပ်ပြီးတော့ဟောရတယ်ဝါသာစရာတရားရတာတွေကအများကြီးရှိတယ်ဘယ်ရတာနဲ့မှမတူဘူးတရားရတာသမဏံကောင်းတယ်သဗ္ဗရာတံဓမ္မရာသောဇိနာတိတဲ့သဗ္ဗရာတံလုံးစုံသောအရာသာဟူသမျှကိုဓမ္မရာသောတရားရတာကဇိနာတိအောင်းနိုင်ပါတယ်တဲ့အခုလောကမှာစားလို့တောက်လို့ရတာကောင်းတာတွေရှိတယ်ဒီပြင်လဲမြင်ရလို့ရတာပေါ်တာကြားလို့ရတာပေါ်တာနားယူရလို့ရတာပေါ်တာသူတိရလို့ရတာပေါ်တာတွေမျိုးမျိုးပဲရှိပါသေးတယ်။အဲဒီရတာတွေကမေရတာမှမမှုပါဘူး။ဒီတရားရတာဟာအကောင်းဆုံးပါပဲတဲ့။တစ်ချိန်လုံးကဇဂမကြီးတယောက်ကတရားထုတ်ရင်သူတွေ့နေတဲ့တရားရတာအကြောင်းကိုပြောတယ်။တရားရတာအကောင်းတဲ့ပုံကတော့မေရတာနဲ့မှမတူပါဘူးတဲ့။သူဟာလောကမှာအရာတွေခံစားလေကလာခဲ့တာတော်တော်ဆုံးကြီးတဲ့တော့ကာမစည်းပွားရေရောအိမ်ဆောင်ရေရောဘာရောညာရောပေါ့လေရောစရာပါးစရာရတာတွေအားဖြင့်သုံးခဲ့ပါပြီတဲ့အခုတွေ့ရတဲ့တရားရတာဟာဘယ်လိုရတာနဲ့မှမတူဘူးဒီတရားရတာဟာဘယ်လိုကောင်းမှမသိအောင်ကောင်းနေတာပဲဒီတရားရတာဟာသိကောင်းတဲ့ရတာပဲလို့အဲ့ဒီဒီကမကြီးကအားရပါရနဲ့ပြောတယ်အခုတရားနာပရိသတ်ထဲမှာလဲဒီလိုတွေ့ဘူးတဲ့သူတွေပါနေမှာပါပဲအဲဒါအမှန်တန်ကောင်းတဲ့ရတာတွေပါအဲဒီလိုတရားရတာတွေကိုမပြင်းမီအားထုတ်တဲ့ပုဂ္ဂိုလ်တွေမှတွေ့ရခံစားရတယ်ကြီးကြီးနေလို့တရားမထုတ်တဲ့ပုဂ္ဂိုလ်မှဘယ်တွေ့ရလိမ့်မလို့အခုလိုတရားဟောတဲ့အခါမှာတရားရတာလုံကောင်းကြောင်းကိုခွန်ကြီးတို့ကပြောနေပေမဲ့လို့ကိုယ်လည်းမတွေ့ရသေးတဲ့သူကဘယ်လိုကောင်းမှန်းကိုသိရင်ပြိမ့်မလို့ဥမာအရင်ဆိုရင်လူယောက်ကမုန်းဝဲစားတဲ့ဆိုပါတော့အဲဒီလိုစားပြီးတော့ဟာကောင်းလိုက်တာကောင်းလိုက်တာလို့ပြောပေမဲ့မစားရတဲ့ဒေယပုဂ္ဂိုလ်မှာသိရင်ကောင်းနေမလို့ဘယ်လိုကောင်းတယ်ဆိုတာကိုလည်းမသိနိုင်ဘူးဟိုလူကလည်းစားဒီလူကလည်းစားနဲ့နှစ်ယောက်သားအတူစားနေတယ်ဆိုရင်တော့တယောက်ကကောင်းလိုက်တာလို့ပြောရင်အကြလူကလည်းကောင်းတယ်ဆိုတာဟာဒါပဲလို့သိတာပေါ့သူကလည်းစနေတာကိုပြီးတော့ဟိုလူကမုံကောင်းတယ်လို့ပြောတာဒါပဲငါကောင်းတယ်လို့သူလည်းကောင်းတာကိုပြောနေတာပဲလို့ဒါလို့သိနိုင်ပါတယ်အဲဒါလိုပါပဲတရားထုတ်လို့ကိုယ်တိုင်တွေ့ထားတဲ့ပုဂ္ဂိုလ်ကတော့အခုခွန်ကြီးပြောနေတဲ့တရားရတာကိုသိနိုင်ပါတယ်သဘောပေါက်နိုင်ပါတယ်